ဆုံးရနီကိုလက်စ်အဲ့လိုမျိုးဟိုပရိုမိုအင်္ဂလိပ်ချင်းနေဆိုရဲခါမှာလဲဒါပရိသတ်တွေအားပေးမှုရပြီးသားဆိုတော့ကိုဘကောလို့ Facebook မှာအဲ့လိုကိုကာဝါပုံစံမျိုးလေးဆိုပြီးတော့တင်တာမျိုးမလုပ်ဘူးလားကျွန်တော်လုပ်တယ်ခင်ဗျာဟုတ်ဒီစမျိုး application ကနေအဲ့ဘယ်လိုပြောမလဲ karaoke ဆိုရတဲ့ဟာလေးလေအဲ့ဒါကျွန်တော်တင်ထားတာလေးလည်းရှိပါတယ်လို့ Facebook မှာဟုတ်ကဲ့အားပေးပရိသတ်တွေလည်းအားရှိပါဟုတ်တယ် Facebook ကတော့ကျွန်တော်ကတော့ဒီ page ကတော့ရှိရဲဒါပေမဲ့ကျွန်တော်တိတ်ပြော page နဲ့page မှာじゃတိတ်ပြီး active မဖြစ်ဘူးကျွန်တော်ကတော့ဒီကျွန်တော်ရဲ့ Nicholas DKS Kupchon ဆိုတဲ့ဒီ Facebook account ပေါ့เนาะဒီ account ကတော့ active ဖြစ်ပါတယ်လို့အဲ့ဒါအမြင်တွေ့နေရတယ်ဟုတ်ပြီဒီတော့ဒီနေ့မှာနေသိမ့်မကောင်းဆိုတော့တချင်းသုံးမဟုတ်ပဲဆိုတော့ဒါပေမဲ့ဒီနေ့မှာဆိုတငယ်ချင်းတယောက်ကိုလည်းဖိတ်ခေါ်ထားရလို့ကြားရတယ်เนาะဒါပရိသတ်ချစ်တော်တငယ်ချင်းတယောက်ဖိတ်ခေါ်ပေးပါဦးဖိတ်ခေါ်ပေးပါဦးโอเคကျွန်တော်ရဲ့ season 9တော့ကလဲအတူတူပြန်ခဲ့ကြသလိုအခုနောက်ပိုင်းမှာလည်းအမြဲတမ်းဆက်သွယ်ရှိရဲကျွန်တော်တို့အမြဲတမ်းတွားတူလာတူရှိနေပါတယ်လို့သူကတော့season 9 spine ဖြစ်ပါတယ်ဟုတ် spine ကိုဖိတ်ခေါ်ပါတယ Yeah.
ဟုတ်လို့ကောင်းပါတယ်သချင်းလေးတွေဟုတ်ကဲ့ဒီတော့ဒါအကြောင်းလေးမဆက်စုခင်ပါဘောနော်ဒါဝီပြိတက်တွေလည်းပြန်ပြီးတော့အမှတ်ရသွားအောင်လို့အိမ်မက်ဆောင်ရတော့ကစပိုင်ရဲ့အကြောင်းလေးတွေဒါပြိတက်ကိုပြန်ပြီးကြည့်ကြရပါဦးဟုတ်ကဲ့အိမ်မက်ဆောင်ရတော့ပြောစရာတွေအများအရင်များခဲ့တယ်လို့ပေါ့နော်အာစူးစားခဲ့ရတယ်ဝန်းနေစရာတွေလည်းအများကြီးကြုံရပါတယ်ပေါ့နော်ပြီးတော့ကျွန်တော်ကကျွန်တော်တို့ကအထူးသဖြင့်ကျွန်တော်နေရလာတဲ့ခါကျတော့အာဆောက်နေရတမကပေါ့နော်နေရထိုင်ရအမှတချင်းအကြောင်းပေါ့အလုံးအလုံးကအခက်ခဲရှိခဲ့တယ်ပေါ့နော်ဒါပေမဲ့အားလုံးကတော့အဆင်ပြေခဲ့ပါတယ်ဟုတ်ကဲ့တကယ်ကြီးနေခဲ့တော့အဓိကအားလျန်တို့နီကိုလတ်တို့ပေါ့နော်အဓိကဟုတ်တကယ်ချက်ဆုံးတကယ်ကြီးနေတာဟုတ်ကဲ့ဘယ်လိုလဲတို့လည်းရန်ကုန်ကတော့တိတ်နေပြတာဟုတ်တယ်ဟုတ်တယ်ဆုပြီးတော့ပေါ့နော်ပြီးတော့ကျွန်တော်ပြန်ဝဲအဓိကရအားနေချက်ပြောရမှာပေါ့နော်စကားမပြီးတာအဲ့ဒါလေးရှိခဲ့တယ်ပေါ့နော်တော်တော်ကြီးဆိုရင်တအားကောင်းပါတယ်ဒီပါဟိုတကားပြောတာတိတ်မပြည့်ခါကြတချို့လားကဲရင်လည်းပြောလာပမာလို့ပြောတာတိတ်နားမလဲဩော်ပြင်ပြင်ပြင်ဟုတ်ကဲ့ဟုတ်ဟုတ်အမတ်တရားရတော့ညာရယ်အမတ်တရားထဲမှာပေါ့နော်အမတ်အရာဆုံးဖြစ်ခဲ့တာကတော့အဲ့မြမတန်စီဝိပေါ့နော်အဲ့တော့ဟာပရိသတ်တွေအားလုံးမမိပါဘောနော်အဲ့မှာတနိုင်ငံလုံးဝွက်ွက်ကွဲသွားပါဟုတ်မြမတန်တော်ရအချင်းနေဆိုးခဲ့တယ်ပေါ့နော်စကားဝဲတော့နော်ဟုတ်ဟုတ်စကားဝဲတာထက်ကိုကကျွန်တော်တို့ကသိဆိုလေးမရှိရခါကြတော့เนาะအရန်ကြိုးစားခဲ့ကြိုးစားခဲ့တဲ့လောက်အစင်သိမ့်မြက်ပြည့်ရခါကြတော့เนาะအမှတ်တရဖြစ်ခဲ့ပါတယ်လို့ဟုတ်အမငယ်နဲ့အမငယ်နဲ့အန်ထူအောင်ဆိုပို့ဆိုးတယ်ပရိသတ်တွေကလည်းအမှတ်တရကိုပဲဘာပြောကိုကဒါလိုအပ်ချက်ရှိတယ်ဟုတ်တယ်အားလုံးကလည်းပြည့်စွက်ပြီးတော့နားလည်ပြီးနားလည်ပြီးပါတယ်ပရိသတ်တွေကကျွန်တော်ချစ်ပို့သွားမှန်းသိပါတယ်နားလည်ပြီးကြတာပေါ့เนาะဒါနဲ့စပိုင်ပေါ့เนาะဒီတော့တွင်းမှာတချင်းခွေတခွေထွက်ခဲ့လို့လည်းသိရတယ်ပြီးတော့အဲ့တချင်းခွေအကြောင်းလေးပြောပြပေးပါဟုတ်အဲ့တချင်းခွေကတော့ကျွန်တော်တို့ကရင်ခွေပဲပြောပါဘောနော်ကရင်ခွေကျွန်တော်တို့ပြန်ပွဲလဲပြီးတော့အာမြန်မာခွေကြတော့ကျွန်တော်လုံနေတယ်ဒါပေမဲ့မြန်မာခွေရအကြောင်းမျိုးကြောင့်အခက်ခဲမျိုးကြောင့်ဘောနော်ဟိုနည်းနည်းကြန့်ကြာခဲ့တယ်ဘောနော်ဒါပေမဲ့ကရင်ခွေကြတော့ဆရာတွေကလုတ်ပေးတယ်ကျွန်တော်တို့9ယောက်ဘောနော်အိမက်ဆွန်ရအာ9ယောက်မြန်မာရတော့1ယောက်ဘောနော်အမဒေးဗစ်2ဆော်လိုမွန်ဆော့အောင်မျိုးကျွန်တော်ရပြီးတော့လာထော်ဝါရယ်ဟိုကျွန်တော်9ယောက်ဟုတ်9ယောက်ပြီးခဲ့တဲ့နှစ်စက်တင်ဘာမှာထွက်ခဲ့ပါတယ်အာတချင်ကလည်းအတိုင်းတာတူခေရအင်းကဲ့ဟုတ်ကဲ့ကရင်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 အာကရင်ပြိတ်သက်တွေအတွက်ကရင်တကူရောလုံနေပါပြီ။ကရင်တကူရောကြတော့သူကနည်းနည်းပုံမြန်တယ်ဗျ။ဟုတ်။အဲ့တော့မာလိုလဲတခွေလုံနေဆိုတဲ့ခါကျတော့အခွေထဲမှာဘယ်လိုမျိုးသချင်းပုံစံမျိုးတွေအများဆုံးထည့်ပြမလဲစပါ။ဟုတ်ကဲ့ကျွန်တော်ကတော့အတိကကတော့ကျွန်တော်ရဲ့အာတာချက်ဟိုကျွန်တော်အားရသူကတော့ music ကတော့ဟိုလူပေါ်တော့ pop သချင်းဒါပေမဲ့ကျွန်တော်ရဲ့ဆရာတွေကတော့အားလုံးပြိတ်သက်တွေဟိုမပြင်းသွားအောင်ပေါ့နော်မငြင်းသွားအောင်တချင်းတော့အမြပြောထက်ထားပါဘူး။အမြပြီးထက်ထားပြီးတယ်။ဟုတ်ကဲ့ပါ။ဒါဆိုလို့ရှိရင်တကယ်တချင်းသစ္စာလေးအများကြီးနားထောင်ပါတယ်။ဒီနေ့တချင်းသုံးပုံနော်။ဟုတ်ကဲ့။ဟုတ်တယ်။တချင်းသုံးပုံ။တချင်းသုံးပုံဆိုတော့ပထမဆုံးတချင်းလဲဆိုပြီးသွားပြီ။ဒီတော့နောက်ထပ်တစ်ပုံရအောင်ဘယ်လိုမျိုးကိုယ့်ကိုရေးထားတဲ့တချင်းလေးလားတချင်းကိုအစ်တစ်ထဲရဲ့တချင်းလေးလားဒါမှမဟုတ်လို့ရှိရင်ကိုယ်ပြောထားတဲ့အကြောင်းအရာကိုပြန်ရေးပေးထားတဲ့တချင်းလေးလား။အားလုံးကတော့ဒီကျွန်တော်တကူရောခွေရတဲ့ခြင်းတွေပါပဲ။ဟောတကူရောခွေရတဲ့ခြင်းတွေပဲ။ဒါအစ်အနေနဲ့နားထောင်ရအောင်နော်။ဟုတ်ပါဘူး။ဟုတ်ပြီ။အဲဝိရီရဆိုဒီရတဲ့ခြင်းကိုဒါနားမထောင်ခင်ပါဘောနော်။ဟုတ်။အပရိသတ်တွေအတွက်အစီအစဉ်လေးကိုခဏလေးရှင်းနာလိုက်အောင်နော်။ဟုတ်ကဲ့ပါရှင့်။ဟုတ်ကဲ့ပါဝိရီရအစီအစဉ်ဒီမှာခဏလေးရှင်းနာကျင်ပါတယ်။ပြီးသွားလို့ရှင့်တော့ဒါပရိသတ်တွေအတွက်အကောင်းဆုံးတက်တဲ့ခြင်းတွေနဲ့တူပြန်လာခဲ့ပါမယ်ရှင်။